Okay အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ Metallica နေပြီးတော့မှားထားတဲ့အင်ကြီးလေးရောက်လာတယ်ဆိုတော့ကျွန်တော်နှစ်ထည့်မှားထားတယ်ဆိုတော့အဲ့နှစ်ထည့်ကျွန်တော်ဘော်ရာကြီးဆက်ပြချင်လို့ပါလို့ Okay မှားလိုက်တော့ तू ကအိတ်ထဲမှာဒီဟာလေးပါလာတယ်ပေါ့ဆိုတော့ဒီကပါလေဆိုတော့သူ့ရဲ့ payslip ပေါ့ from Metallica ဒီမှာသူ့ logo လေးနဲ့ပြထားပါတယ်နောက်မှကျအင်ကြီးတကယ်လို့မတော်တာတွေပါဖြစ်တယ်ဆိုရင် return လုပ်ဖို့အတွက် site မတူတာပြန်လဲရှင်လို့ရှိရင်ဒီ form လေးဖြည့်ပြီးပြန်ပို့ပေးရမှာပေါ့နော် Okay ဒီဟာနဲ့တူပါလာတဲ့အင်ကြီးကနှစ်ထည်ပေါ့အဝါတစ်ထည်အမဲတစ်ထည်ကျွန်တော်ဒီ Metallica ရဲ့ဒီနောက်ဆုံးခွေ72 season မှာကျွန်တော်ကဒီနေ့ပိုင်းကျွန်တော်အယောင်ဆိုလို့ရှိရင်အဝါဘက်ကိုနည်းနည်းတက်ကြတယ်ဒီကောင်ကြီးလဲဒီ72 season ကိုအဝါနဲ့အမဲနဲ့သူတို့လောက်ထားတယ်ပေါ့တော်တော်မိုက်တယ်ဆိုတော့ Okay အင်ကြီးပြမယ်ပထမတစ်ထည်ကအဝါဖြစ်ပါတယ် so ဒီကောင်ကသူတို့ရဲ့ album art ပေါ့ဘာရေးထားလဲဆိုတော့ album cover t-shirt yellow ဒီက album cover t-shirt ဖြစ်ပါတယ်ဆိုတော့သူတို့အသားတွေကတော့အရန်တော့ကျွန်တော်ထင်ထားသလောက်ကြီးတော့ကောင်းမနေဘူးဟို brand တွေပါလိုမျိုးလေအဲ့လိုမျိုးတော့ကောင်းမနေဘူးဒီကောင်ကမစိုးတော့မစိုးပါဘူးဟဲ့ဝကြည့်လိုက်အောင် Okay ဆိုပါဘူးကြီးမယ်ထင်တာကြီးတော့မကြီးဘူးနေတော့ပါပဲနည်းနည်းတော့ရှိတယ်အဲ့တော့ကျွန်တော်ကဒီကောင်မျိုးဟိုကျွန်တော် Metallica ရဲ့ဒီသူတို့ website ထဲမှာဈေးအသက်သာဆုံးဟာတွေသွားရှာလာတာဆိုတော့တခြားဟာတွေကတချို့တော်ဈေးကြီးဟာရာကနန်းနေဒေါ်လာကို100ကျော်ဟာတွေကတော့မဝယ်နိုင်သေးဘူးတော်တော်မိုက်တယ်အဲ့ဒါတွေကကြည့်ရတယ်တော်တော်မိုက်တယ်ဆိုတော့ဒီကတော့ဈေးသက်သာဆုံးနေပေါ့လေပြီးတော့မှကျွန်တော်promotion ထည့်ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီသူတို့ Metallica ရဲ့ fit member club ထဲမှာကျွန်တော်ဝင်လိုက်တဲ့ခါကျတော့သူတို့ဒီ member club တွေကိုပေးတဲ့ဈေးနဲ့ရလို့ကျွန်တော်နှစ်ထည့်မှားလိုက်တယ်ပေါ့နော် Okay နောက်ထည့်ပြမယ် Okay နောက်ထည့်အမဲနဲ့ burnt vinyl t-shirt Okay သူတို့ဒီအထည်တစ်ခုပဲဒီကောင်မီးရှို့ထားတယ်ဗျရဲ့မီးလောင်ထားတဲ့ဟာကျွန်တော်ဒီအမဲတော့ပူကြိုက် Okay ကျွန်တော်ဘယ်လိုဖြစ်လို့ဒီ fit member club တွေဝင်လိုက်လဲဆိုတော့သူကသဘောတရားတော့ဗာလဲဆိုတော့သူတို့ member 4ယောက်ရှိတယ် James Hetfield ရယ် Lars ရယ် Cat Hammett ရယ် Robert Trujillo ရယ်ဆိုတော့ပရိသတ်အမာခံပရိသတ်တွေကိုသူတို့က fit 9ယောက်မြောက်ပဲ member အနေနဲ့သူတို့ကအဲ့လိုသတ်မှတ်ပြီးတော့ fit member club ဆိုရင်သူတို့လှုပ်ထားတယ်ဆိုတော့ဒီအဲ့ member တွေမှာဝင်လာတဲ့လူတွေကဒီအခွင့်အရေးတွေအများကြီးရတယ်ဥပမာ live audio နားထောင်ချင်တာတို့ကိုကဒီလန်ဒန်မှာလုပ်တဲ့ show ဝဲ audio ကြီးပဲနားထောင်ချင်တယ်ဆိုရင်ဒီ2နာရီလောက်ရှိ audio ကြီးပဲသူတို့ပို့ပေးတယ်ဆိုတော့ဝယ်ရတာပေါ့လေအဲ့လိုမျိုးပေါ့ဈေးသက်သာနဲ့ပြီးတော့တခြားအခွင့်အရေးတွေရော DVD တွေပြီးတော့တချို့အထူးလုပ်တဲ့ show ပွဲတွေဆိုလို့ရှိရင်ဒီ member club တွေကိုပဲရောင်းတာဒီအမှတ်တရတကယ်ကြီးကြီးလုပ်တဲ့ပွဲတချို့ပေါ့လေဆိုတော့ member club တွေကပုံမှန် show ပွဲတွေဆိုလို့ရှိရင်လည်းစောစောလက်မှတ်ဝယ်လို့ရတယ်မကုန်ခင်ကိုကြိုက်တာရွေးပြီးတော့ဝယ်လို့ရတယ်ပြီးတော့ဒီ merchandise တွေအင်ဂျီတွေခွက်တွေအမှတ်တရပစ္စည်းအကုန်လုံးဆိုလို့ရှိရင်လည်းဟိုဘယ်လိုပြောမလဲရှော့ဈေးနေရတယ်ပေါ့ပုံမှန်ရိုးတော့ဝယ်တဲ့လူနဲ့ဒီ member club ကmember တွေတော့ဝယ်တဲ့ဈေးကမတူဘူးဆိုတော့နည်းနည်းသူကရှော့ပြီးတယ်ဆိုတော့မိုက်တာပေါ့လေဘာပဲကျွန်တော်လည်းဒီအောင်နေ show ပွဲတွေလိုက်ကြည့်ရင်းနဲ့ဘယ်မျိုးကဘယ်ချိန်မှများကိုယ့်ဘက်ရောက်လာမလဲဆိုလိုက်ကြည့်ရင်းနဲ့ member club ဝင်လို့ရတယ်ပေါ့အဲ့နဲ့ Okay ဝင်ကြည့်လိုက်မယ်ဆိုဝင်ကြည့်လိုက်တာဆိုတော့အင်ဂျင်နဲ့ထည့်ရတယ်မစိုးပါဘူး Okay thank you